ရှမ်းပြည်နယ်တောင်ပိုင်းပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်မှာပို့တိုင်းနာရိုးရာတီလာအောင်ပွဲနဲ့မိပရိဒါလှဲ့လေပူဇော်ပွဲကိုနိုမာလ၄ရက်နေ့ညပိုင်းကဟိုခိုပရိယတိစာတင်ကျောင်းတိုင်မှာစီကားတိုက်မြိုက်စွာကျင်းပပါတယ်။အဲ့ဒါလို့တီလာအောင်ပွဲနဲ့မိပရိဒါလှဲ့လေပူဇော်ရာမှာဟိုပုံးမြို့နယ်အတွင်းနေထိုင်တဲ့ဗုဒ္ဓဘာသာဝင်တိုင်းနာပြည်သူတို့ကအဖွဲအလိုက်မိပရိဒါပင်များပြုလုပ်ပြီးရိုးရာတူရိယာများတီးမှုတ်ကပျော်ရွှင်စွာနဲ့မြို့တစ်ပတ်လှဲ့လေပူဇော်ပြီးဖိုခိုပရိယတိစာတင်ကျောင်းတိုင်အတွင်းလက်ရာရဲ့သုံးပတ်လှဲ့လေပူဇော်ကကျောင်းထိုင်ဆရာတော်အားဖူးမြော်ကြည်ညိုပြီးလူဖွဲ့တွေကိုဆက်ကပ်လူတန်းကမိပုံးမြတ်များတွေ့တင်ခဲ့ပါတယ်။အဲ့ဒီတီလာအောင်ပွဲနဲ့မိပရိဒါလှဲ့လေပူဇော်ပွဲကိုပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသအတွင်းနေထိုင်တဲ့ဗုဒ္ဓဘာသာဝင်ပြည်သူများအနေနဲ့ဘွာတွန်းကာလအတွင်းဥပုပ်တီလာစောက်တီခံယူအောင်မြင်သည့်အထိမ်းအမှတ်အနေနဲ့ကျင်းပတာဖြစ်ပြီးရှမ်းပအုပ်ဗမာစတဲ့တိုင်းနာများပါဝင်ဆင်နွှဲကြကနှစ်စဉ်တည်င်းကျွလာပြိတ်ပြီးအချိန်မှတစောင်မုံလာပြိတ်ကျော်အထိဟိုပုံးမြို့နယ်ရက်ကွက်ကျေးရွာအုပ်စုကျေးရွာများအတွင်းရှိဘုံတော်ကြီးကျောင်းတိုင်းတွင်ကျင်းပတာဖြစ်ပြီးယခုဆိုလင်ပွဲတော်ကျင်းပခဲ့တာနှစ်20ကျော်ရှိခဲ့ပြီဖြစ်တယ်လို့သိရပါတယ်ဒီတဲ့င်းကိုတော့ပိုးဒေတာပြန်ဆက်ကပေးပို့ထားတာဖြစ်ပါတယ်